။တတိယဟာမိဘတွေနေတဲ့မွေးရမြေတောရလေးကိုအလဲပြန်လာတယ်။ဒါပေမဲ့သူဟာခုနှစ်ရက်ပဲရှာခဲ့လို့တညာတဲ့အိပ်ပြီးနောက်နေ့မနက်စောစော6နာရီလောက်မြို့ကားအမေကြီးထပြန်ရမှာပါ။အဲ့ဒီညအသားမိနှစ်ယောက်သာရှေးအောင်နှောင်းပြစ်တွေအလုတ်ကိုင်းကျောင်းတွေကိုထိုင်မျောကြရင်နဲ့ညတော်တော်နဲ့သွားတယ်။သွားမဲ့အိပ်ကလေးမှာသားဖြစ်သူဟာသူ့အမေကိုနောင်နာကြီးစွာနဲ့ပြောတာကအမေရေတားဒီတစ်ခေါက်ပြန်လာရတာအရန်ကိုအလောတကြီးနိုင်လိုက်တာနောက်တခါဆိုတားအမေနဲ့အကြိုက်နေလို့ရအောင်ကြိုးစားပါမယ်တားလီအမေလောက်ကြည့်တဲ့ငပြောမုတ်ဖက်တို့ကိုအရန်ကြိုက်တာပဲဗမာဘဲဝယ်စားစားအမေလက်ရကိုလုံးဝမမီဘူးတားရဲ့ပြောကြောင်းအမေရဲ့မျက်နှာမှာပီတိတွေနဲ့ပြုံးသွားတယ်ပြောပြီးတာနဲ့တားဖြစ်သူဟာမနေ့ကသူစောစောထားရမှာမို့အမေကိုနှုတ်ဆက်ပြီးအိမ်ငန်းစီကိုသွားခဲ့တယ်တားဖြစ်သူသွားရိပ်ပြီးတဲ့နောက်အမေဖြစ်သူကမအိတ်ချင်တော့ဘူးလို့ခံစားရတယ်။သူမဟာသူမခန်းစီရှောက်သွားပြီးအိတ်ပျော်နေတဲ့သူမခင်မကိုတွားနှုတ်လိုက်တယ်။အဖိုးကြီးထပါအောင်တော့ရှင်ရွာနဲ့တွားပြီးတော့ငပြောရွံ့နဲ့ဖီချန်အမေတပြီလောက်တွားရှာပြီးတောင်းဝင်လာခဲ့စမှာ။ရှင်သာငပြောမဘတ်တို့စားချင်ရှာလို့တဲ့။အဲ့ဒါမနဲ့စောစောသူမပြန်ခင်လေးလှုပ်ကျွေးလိုက်ချင်လို့အိတ်ပျော်နေရကနိုးလာတဲ့အဖိုးကြီးဟာသူမိမကိုပြန်ပြောတယ်။အေးအေးငါခုပဲတွားရှာလိုက်မယ်တဲ့။ပြောပြီးထလာရင်နဲ့တိုင်မာချိတ်ထားတဲ့အနှွေးတဲ့အနှွမ်းလေးကိုကောက်ဆွတယ်။အဖိုးကြီးရှင်သားရင်ဖြည်းဖြည်းလျှောက်သွားနော်။တကားလေးဖွမလေးပဲစိတ်ထားခဲ့။တားလေးခင်များကုလေးတင်မှာအိပ်ပျော်သွားတာ။မနေ့ကအစောကြီးထားရအောင်မ။တော်စားနိုးသွားရင်တော့အရင်မိုးအရှာပဲနေလိမ့်မယ်။ကျုံလေဟိုဘက်အိမ်ကလက်လက်ဆုံမှကောင်းကြီးသွားချိတ်ထားလိုက်အောင်မယ်တဲ့။ခုချိန်ဟာစောင်းဝင်နေပြီဆိုတော့အပြင်မှာရာသီဥတုကအေးနေပြီ။အဖိုးဟာတိမ်ပြီးတိမ်လိုက်အောင်နှိုးရင်ငါပြောပဲနဲ့ငါပြောခိုင်တောင်းဝေတယ်ရွာမကငါပြောမိမဆိုင်ကြဘူးရှိတဲ့အိမ်ကြတော့လေဖီချန်ငါပြောမဟုတ်ဒါပေမဲ့အဖိုးကိုရဲ့ကြိုးစားမှုကြောင့်နောက်ဆုံးမှာရွာထိပ်ကအိမ်မှာမိကစားဖီချန်တခိုင်ရှာဝေလို့ရသွားတယ်ညာကြီးမင်းကြီးဘသူများလေးလို့အဖအဦးလိုက်မောင်ကိုငါပြောခိုင်ကမနဲ့စီမသွားရမလို့ခုတ်ထားပြီးသားငါပြောဘကတော့မခုတ်ရသေးဘူးအဖလိုချင်ရင်တော့ခြံနောက်မှာလူတလောက်ခုတ်ယူသွားလိုက်ပါအဲ့လိုအင်ရှင်ကပြောတယ်ကျအိမ်နဲ့တော့တိမ်မွေးပါအောင်ဒါပေမဲ့နှင်းနေရွှဲနေတဲ့မြက်တော်မှာမှမမဲမဲတဲ့ညက်ပနက်လေးနဲ့ဖြက်လျှောက်ရတာတိတ်တော့မလွယ်လှပါဘူးအဖိုးကြီးကအိမ်ပြန်လျှောက်လာတော့ညစင်နိုင်ကြုံနေပါပြီလင်မယားနှစ်ယောက်သာငပြောဘက်တွေကိုစေ့ကြောကြပြီးမုတ်တိုင်ထုတ်နေကြတော့ညတနားကြီးကြုံသွားပါပြီအမှန်ဆိုရင်အိတ်သက်စောစောပြီးနိုင်ပါလေဒါပေမဲ့မီတူမီလုံးနေကြရင်သူတို့သားလေးနိုးတော့မှဆိုလို့လက်နေတမီနဲ့တူပြီးတိတ်တိတ်ဆိတ်ဆိတ်နဲ့လုံးနေကြတာပါနှစ်နိုင်လောက်ကြတော့ငပြောဖတ်ထုတ်တွေအစင်သိဖြစ်နေပါပြီအဖိုးကြီးနဲ့အဖွားကြီးဟာခဏလောက်မှေ့လိုက်ကြဖို့ပြောကြတယ်ဒါပေမဲ့ခဏနေရင်မုတ်ဖတ်ထုတ်တွေပေါင်းရတော့မယ့်အတူတူမနှုံးမိပဲနေသွားမှဆိုလို့မေးကြတော့ပါဘူးဒီလိုနဲ့ရွာဦးကျောင်းကအုံမောင်းတဲ့တဲ့တဲ့ကြတော့မုတ်ထုတ်တွေကိုမိဖို့မှတင်မောင်းကြတယ်မကြပါဘူး9နိုင်ခွဲတော့တာပြည့်သူရဲ့ဖုန်းကနှိုးဆက်မြည်တဲ့နေတူသူတို့သားလေးကနိုးလာပြီးအရာတွေသိအထုပ်ပိုးတွေပြင်းနေအဲ့ဒီအချိန်မှာမဘွတ်ထုတ်နန်းလေးဟာသိမြန်ပြီးသူ့ရဲ့နှကောင်းဝါကိုရောက်လာတယ်။သူ့စိတ်ထဲမှာအမင်းလေးရမဘွတ်ထုတ်ကိုတရိယာသွားရင်နဲ့ဘေးငါများစောစောစီစီမဘွတ်ထုတ်လုံးနေတာပါလေ။မှုေးလိုက်တာလို့တွေးမိတယ်။သူကန်းလေးကထွက်လိုက်တော့အဖိုးကြီးနဲ့အဖွားကြီးဟာမုတ်ထည့်ထားတဲ့အိုးကြီးကိုနှစ်ယောက်သားမထွက်လာနဲ့လာဆုံနေတယ်။အမေပြည့်သူဟာသူ့သားကိုတွေးတော့လာလာငါသားမုတ်တွေခုပဲပေါင်းဦးလေးကထုတ်လာတာပူပူနွေ့နွေ့လေးဖြစ်နေတော့အရင်လာစားလိုက်ပြီးတော့မှသွားတိုက်လို့ရပါလေကွအဖေဖြစ်သူကလည်းဟုတ်တယ်ပူပူနွေ့နွေ့ဖြစ်နေတော့လာစားမင်းမိကမင်းကိုအရန်စားစီခြင်းနေတာအဲလိုဆိုပြီးမုတ်တွေပကံလေးထည့်ရင်းနဲ့ကမ်းပီးတယ်သူကအငွေတထောင်းထောင်းထနေတဲ့မုတ်ပကံကိုလှမ်းယူရင်သူ့ရဲ့အဖေနဲ့မိကိုမယုံနိုင်တဲ့မျက်လုံးနဲ့လှမ်းကြည့်မိတယ်ညကသူ့မိကိုကြည်နဲ့တော့မျှော်ပြောလိုက်တဲ့စကားလေးတစ်ခွန်းအတွက်နဲ့အမေတို့ဒီလောက်ထိအသေးအတန်ဖြစ်သွားလိမ့်မယ်လို့သူမထင်နာခဲ့မိအသက်60ကျော်နေတဲ့အဖေနဲ့မိဟာသူစားဖို့မုတ်ဖက်ထုပ်ကိုတညလုံးမအိပ်ပဲလှုပ်ကြွေးခဲ့ကြတယ်။သူဟာမုတ်ကိုပါးစပ်ကဝါနေရင်အမိနဲ့ဖေကိုစိုက်ကြည့်ပြီးမျက်ရည်တွေပါးပြင်းမော်တလန်ဟောင်းနဲ့စီးကျလာတော့တယ်။ဒီလောကမှာကိုကိုအတန်လောက်ချစ်ပါတယ်ဆိုတာတကယ်တော့ဘသူတွေများလဲနော်။ကိုဟာဘလောက်ပဲလူလားမြောက်ကြည်ပြင်းလာတယ်ဆိုဆိုမိဘတွေမျက်လုံးထဲမှာတာသမီဆိုတာချစ်စရာကလေးငယ်လေးတွေလိုပါပဲ။ဘာမျော်လင့်ချမ်းမှမထားပဲချစ်တာပါ။တလူအချစ်မျိုးကိုတခြားဘဲသစိမ့်စီကများရနိုင်အောင်ပါတယ်လေလွတ်လပ်မှုဆိုတာလူတိုင်းအတွက်ဖြစ်နိုင်ပါတယ်
ကိုကသာရွေးချယ်မလားဆိုတာမူတည်သွားတာပါပရိသတ်များရှင်ဒီကနေ့မှတင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကိုဝင်းရင်ရှိသားသူကိုလည်းလေးစားစွာနဲ့ credit ပေးပါရရှင်အစားအနေအဆုံးထိနားဆင်အောင်ပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတစ်ပွဲတင်ရှိပါရယ်ဒီနေ့ရဲ့ဗီဒီယိုလေးကိုကြားနေသက်တဲ့ဆိုရင်တော့ကျမတို့ရဲ့စက်မြ Channel လေးကိုလည်း follow လုပ်လို့နှိပ်ခဲ့ပေးကြပါအောင်ရှင်